တကယ်ကျွန်တော်အားလုံးမင်္ဂလာပါရှင်ဒီနေ့မှာတော့အဟံကနန္နကသုံးမျိုးရဲ့အကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ဒီနေ့ပြောပြပေးမယ့်နန္နကသုံးမျိုးကတော့ကောင်းကင်စံစားနန္နကများတောင်သမုတ်တရားရှိဘောဂဝရီနဂါပြည်တွင်စံစားသောနန္နကများတောတောင်များရေတံခွန်များကိုအပိုင်စား၍နေရသောတောတောင်စံစားနန္နကများအကြောင်းပဲဖြစ်ပါတယ်ကောင်းကင်စံစားနန္နကများသည်နတ်ပြည်၆ထက်တွင်ကိုယ်ပိုင်ရှင်နန်းဆောင်များဖြင့်စံစားကြရသူများဖြစ်ပြီးမိသားစုလိုက်အချွေရန်အနည်းဆုံးတစ်ကြိမ်ဖြင့်စံစားရသူများဖြစ်ပါသည်။တာရင်သာနတ်ပြည်တွင်ရှိသောဆူလာမဏိစေတီတော်ကြီးဌာပနာတော်အားဆောက်ရှောက်ရသူများလည်းဖြစ်ကြပါသည်။တိမ်ညွန့်ကိုသာစား၍ဖုံးတကူအာနာကြီးသူများဖြစ်ပြီးခန္ဓာကိုယ်မှာရွှေရောင်အစင်းနှင့်လှပကြပါသည်။နန္နကများရဲ့အကြီးအကဲဖြစ်သောဝိယူပခန္နန္နကမင်းအမိန့်ကိုအထူးဆောင်ရွက်ကြရသူများဖြစ်ပြီးလူပြည်မှတိုင်းများကိုလည်းအုပ်ချုပ်ကြရပါသည်။နတ်ပြည်၆ထက်ကိုနေရာမရွေသွားလာနိုင်ကြသူများဖြစ်ပြီးနမင်းကြီးလေးပါထံတိုက်ရိုက်ပြောဆို၍ဝင်ထွက်သွားလာခြင်းရှိသူများလည်းဖြစ်ပါသည်။ဒေါသမှန်အလွန်ကြီးပြီးစိတ်ရှိသလိုပျက်စီးစေနိုင်သောတကုတ်အိတ်တိပတ်ရှိသူများလည်းဖြစ်ကြပါသည်။ကောင်းကင်ဆောင်သောနန္နကများသည်တိုက်ဆက်အဖြစ်လူဘဝသို့ရောက်လာတဲ့အခါနတ်ပြည်၌မိမိတို့ကြံရည်သည့်ရုပ်ကြွင်းများအားအာယုံဖြစ်တော်၎င်းအိမ်မက်ဖြစ်တော်၎င်းသိရှိနေတတ်ကြပါသည်။လူဘဝတွင်လည်းမပင်မမဲလူစည်းစိမ်အပြည့်အဖြစ်ရွှေမရှားဝင်မရှားနေရသူများဖြစ်တတ်ပါသည်။သာသနာတော်ဝင်ဖြစ်လာရောက်သူများသည့်လူဘဝတွင်မေ့လျော့နေသည့်များရှိပါကရွှေရောင်အစင်းနှကငွေရောင်အစင်းနှကအဖြူရောင်အစင်းနှကစသောနှကရောင်စုံများအားအိမ်မက်ပေးခြင်းဖြင့်တတိပေးတတ်ကြပါသည်။လူဘဝတွင်လည်းနန္ဒကားဘဝမှကမ္မစိတ်ဓာတ်များပါလာတတ်သူများဖြစ်တာကြောင့်မလျော်ကန်သောနေရာများတွင်မနောတိုက်၍ခိုင်းစီမိပါကတိုက်မှချက်ချင်းပြန်ခေါ်ခြင်းခံရတတ်ပါသည်။ဘောဂရီစံစားနန္နကအဆက်များနှင့်တောတောင်စံစားနန္နကအဆက်များသည့်လူဘဝတွင်ရောက်ရှိတဲ့အခါလူအစဉ်တည်းမြင့်မားစွာနေထိုင်ရသော်လည်းပင်မမသာအကျိုးခံစားခွင့်ရသူများဖြစ်ကြပါသည်။သာသနာတော်ဝင်ဖြစ်လာရောက်ကြသူများသည့်လူဘဝတွင်မေ့လျော့နေပါကအိမ်မက်ဖြစ်သမုဒ္ဒရာသော၎င်းတောတောင်ပြရသော၎င်းတတိပေးတတ်သလိုလိုက်နာကျင့်ဆောင်ခြင်းမပြုပါကအစည်းချိန်ဖြုတ်၍တံပေးခြင်းလည်းခံရတတ်ပါသည်။ထိုသူတို့သုံးမျိုးစလုံးသည်လူဘဝတွင်ရောက်ရှိတဲ့အခါအလွန်ကောင်းမှ၍ယတနာမျက်သုံးမှမှလွဲ၍ကိုးကွယ်စရာမရှိဟုဆိုကမိသူကိုမှအယူအသည်မရှိသူများလည်းဖြစ်တတ်ကြပါသည်။စီစဉ်ပြုံရင်တော့အကျိုးရှိရင်ဆက်ရတယ်ဆိုသောစကားအတိုင်းတရားသဖြင့်နေတတ်ကြသူများလည်းဖြစ်ပါသည်။တရားထိုင်ခြင်းပြုတဲ့အခါအစွန်းရောက်တဲ့နီးနဲ့ထိုင်လို့မရပဲမျက်စိမှပဋိပဒါနီးနဲ့သာကျင့်ကြံအားထုတ်ကြရပါသည်။ဒီဘဝတွင်အပြီးဖြတ်မယ်ဆိုပြီးကျင့်ကြံတာနဲ့ဈာမကြီးချူချလာပြီးယောဂရှာမတွေ့ပဲစေကုသခံနေရတတ်ပါသည်။ဤသူများသည်လည်းနန္ဒကားဘဝမှကမ္မစိတ်ဓာတ်များပါလာတတ်သောကြောင့်မလျော်ကန်သောနေရာများတွင်မနောတိုက်၍ခိုင်းစင်မိပါကတိုက်မှချက်ချင်းပြန်ခေါ်ခြင်းကိုခံကြရပါသည်။ဒါကတော့နန္ဒကားများနဲ့နန္ဒကားတိုက်ဆက်များရဲ့အကျဉ်းလက္ခဏာများကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်။နောက်ထောင်ပေးခဲ့တဲ့တငယ်ချင်းတို့ကိုကျေးဇူးတင်ပါတယ်ရှင်။ဟန်ရဲ့ပေးနေ Channel လေးကိုလည်း Like and Subscribe လေးလုပ်သားပေးကြပါအောင်နော်။